အိုးငါဝိညာဉ်နားထောင်တော့ငါမကြောက်ဘူးမစိုးရိမ်ဘူးဖယားငါကိုချစ်ကြောင်းငါတည်တယ်အတိခံတော်မေတ္တာဟာအကြီးမားဆုံးတော်မေတ္တာဖြစ်ကြောင်းငါယုံကြည်တယ်ဖယားငါနဲ့အတူရှိတယ်ငါဖက်မှာအမြင်ရှိတယ်ငါကိုကွယ်ကဆောင်မ၍ကောင်းကြီးပေးတော်ဖယားဖြစ်တယ်ငါဒီခရစ်တော်၌ဖယားပေးထားသမျှကောင်းကြီးခံစားခွင့်ရှိသူဖြစ်တယ်။အိုးငါ့ဝိညာဉ်နားထောင်တော်ခရစ်တော်ကြောင့်ငါသည်ထိုက်တန်တော်အမျိုးဖြစ်၏။အိုးငါ့ဝိညာဉ်သာရဖျားကိုယုံကြည်စိတ်ချတော်ငါကိုစင်ရဲ့ချင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ပြီ။အိုးငါ့ဝိညာဉ်တိမတ်လုံးချင်းတိတ်ပြိုတို့သည်ငတ်မှုပါနေစေသာရဖျားကိုရှာတော်သူသည်ကောင်းတော်အရာတဆုံတစ်ခုမှမလိုရာအစဉ်ပြေဝပူရှံနေပြီအိုးငါဝိညာဉ်နားထောင်တော်ခွစ်တော်ဤဆံဘဲတော်မူသောစီးစိမ်ရှိသည့်အတိုင်းငါ၏အလိုဆန္ဒပြည့်စုံစေတော်မူမည်။အိုးငါဝိညာဉ်ယုံကြည်တော်။ငါဝိညာဉ်ကောင်းစားသည့်အတိုင်းအရာရာကောင်းစားလာလိမ့်မည်။အိုးငါဝိညာဉ်နားထောင်တော်။ထာဝရဖျားသည်ငါ၏တိုးပွားကြွယ်ဝမှုကိုတွေ့တဲ့အခါဝမ်းမြောက်ပေတော်ဖျားဖြစ်၏။အိုးငါဝိညာဉ်နာထောင်တော်ငါဤဖျားသည်ငါကိုကောင်းချီးပေး၍ငါမိကိုချမ်းသာပေးပြီအနာရောဂါရှိသည်မြကိုပျောက်စေ၍အသက်ကြီးစဉ်အခါကောင်းတော်အရာနှင့်ပျော်မွေ့စေတော်မူပြီငါဤသားသမီးယတနာထွန်းကားစေတော်မူပြီမိအတီးနံကိုကောင်းချီးပေးတော်မူပြီတရိษံတူပွားများပြားစေတော်မူပြီရွှေငွေစည်းစိမ်ဥစ္စာတူပွားစေတော်မူပြီကောင်းကင်ပန်တိုက်ကိုဖွင့်ချ၍ငါသည်သူများထာမမချီငါရာသူများကိုပေးချီးနိုင်တော်သူဖြစ်ပြီဖျားပီတော်ကောင်းချီသည်စည်းစိမ်ကိုဖြစ်စေ၍ထိုစည်းစိမ်သည်လုံးဝဝမ်းနေခြင်းနဲ့မယောနောရာစီးစိမ်ကြောင့်မျက်ရည်မကြရာငါပြုတ်လေရာရာ၌ငါကိုဖျားခင်ကောင်းချီးပေးနေပြီဒီကောင်းချီးရှိသည်မြသည်ခွစ်တော်၏ဧဝံဂေလိတရားတည်င်းကောင်းကိုယုံကြည်ခြင်းကြောင့်ရရှိသည်ဟုငါယုံကြည်၏အိုးငါဝိညာဉ်ယုံကြည်လောခွစ်တော်သည်ငါ၏အပြစ်ဤကွင်းဆက်ဖြစ်သောစင်းရဲချင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ခဲ့ပြီရုပ်ပိုင်းဆိုင်ရာစင်းရဲချင်းအမျိုးမျိုးမှလည်းလူမြောက်ခဲ့ပြီယေရှုရောက်လာခြင်းသည်မာနရဲ့အမှုကိုဖျက်ဆီးဖို့ရောက်ရှိလာတယ်ဟုကြမ်းစာနာသည့်အတိုင်းထိုမာနရဲ့အမှုဖြစ်သောစင်းရဲစေခြင်းအမျိုးမျိုးကိုလည်းဖျက်ဆီးလိုက်ပြီဟုငါယုံကြည်၏ယောဂါမှချုပ်နှောင်ခံရခြင်းစင်ရဲ့ချင်းမှချုံအောင်ကြိုးရှိသည်များအားလုံးကိုငါလူမြောက်သွားပြီဒီတည်င်းကောင်းဤတကူကြောင့်ကျွန်ုပ်လူမြောက်စေပြီကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်လူမြောက်ပြီအာမင်အိုးငါဝိညာဉ်နားထောင်တော်ငါမကြောက်ဘူးမစိုးရိမ်ဘူးဖယားငါကိုချစ်ကြောင်းငါတည်တယ်အတိခံတော်မေတ္တာဟာအကြီးမားဆုံးတော်မေတ္တာဖြစ်ကြောင်းငါယုံကြည်တယ်
ဖယားငါနဲ့အတူရှိတယ်ငါဖက်မှာအမြင်ရှိတယ်ငါကိုကွယ်ကဆောင်မ၍ကောင်းကြီးပြီတော့ဖယားဖြစ်တယ်ငါဒီခရစ်တော်၌ဖယားပေးထားသမျှကောင်းကြီးခံစားခွင့်ရှိသူဖြစ်တယ်။အိုးငါဝိညာဉ်နားထောင်တော်ခရစ်တော်ကြောင့်ငါသည်ထိုက်တန်တော်အမျိုးဖြစ်၏။အိုးငါဝိညာဉ်ထာဝရဘုရားကိုယုံကြည်စိတ်ချတော်ငါကိုစင်ရခြင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ပြီ။အိုးငါဝိညာဉ်ဒီမှာလောချင်တိတ်ပြို့တို့ဒီငတ်မှုပါလေစီသာရဖျားကိုရှာတော်သူဒီကောင်းတော့အရာတဆုံတစ်ခုမှမလို့ရအစဉ်ပြေဝပူရှံနေပြီအိုးငါဝိညာဉ်နားထောင်တော်ခွတ်တော်ဤစံပေတော်မူသောစီးစိမ်ရှိတဲ့အတိုင်းငါ့ရဲ့အလိုဆန္ဒပြည့်စုံစေတော်မူမည်။အိုးငါဝိညာဉ်ယုံကြည်လော။ငါဝိညာဉ်ကောင်းစားတဲ့အတိုင်းအရာရာကောင်းစားလာလိမ့်မည်။အိုးငါဝိညာဉ်နားထောင်တော်။ထာဝရဘုရားသည်ငါ့ဤတိုးပွားကြွယ်ဝမှုကိုတွေ့တဲ့အခါဝမ်းမြောက်ပြီးတော်ဖရာဖြစ်၏။အိုးငါဝိညာဉ်နာထောင်တော်ငါဤဖျားသည်ငါကိုကောင်းချီးပေး၍ငါပြီကိုချမ်းသာပေးပြီအနာရောဂါရှိသည်မြတ်ကိုပျောက်စေ၍အသက်ကြီးစဉ်အခါကောင်းသောအရာနှင့်ပျော်မွေ့စေတော်မူပြီငါဤသားသမီးယတနာထွန်းကားစေတော်မူပြီမိအတီးနံကိုကောင်းချီးပေးတော်မူပြီတရိษံတူပွားများပြားစေတော်မူပြီရွှေငွေစည်းစိမ်ဥစ္စာတူပွားစေတော်မူပြီကောင်းကင်ပန်တိုက်ကိုဖွင့်ချ၍ငါသည်သူများထမမချီငါရာသူများကိုပေးချီနိုင်တော်သူဖြစ်ပြီဖျားပြီတော်ကောင်းကြီးသည်စည်းစိမ်ကိုဖြစ်စေ၍ထိုစည်းစိမ်သည်လုံးဝဝန်းနေခြင်းနဲ့မယောနောရာစီးစိမ်ကြောင့်မျက်ရည်မကြရာငါပြုတ်လေရာရာ၌ငါကိုဖျားခင်ကောင်းချီးပေးနေပြီဒီကောင်းချီးရှိသည်မြသည်ခရစ်တော်၏ဧဝံဂေလိတရားတည်ငောင်းကိုယုံကြည်ခြင်းကြောင့်ရရှိသည်ဟုငါယုံကြည်၏အိုးငါဝိညာဉ်ယုံကြည်လောခရစ်တော်သည်ငါ၏အပြစ်ဤကွင်းဆက်ဖြစ်တော်စင်ရချင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ခဲ့ပြီရုပ်ပိုင်းဆိုင်ရာစင်ရချင်းအမျိုးမျိုးမှလည်းလူမြောက်ခဲ့ပြီယေရှုရောက်လာခြင်းသည်မာနရဲ့အမှုကိုဖျက်ဆီးဖို့ရောက်ရှိလာတယ်ဟုကြားဆာလာသည့်အတိုင်းထိုမာနရဲ့အမှုဖြစ်တော်စင်ရစေခြင်းအမျိုးမျိုးကိုလည်းဖျက်ဆီးလိုက်ပြီဟုငါယုံကြည်၏ယောကာမချုံနှောင်ခံရခြင်းစင်ရဲ့ချင်းမှာချုံနှောင်ကြိုးရှိသည်မြတ်အလုံးကိုငါလွတ်မြောက်သွားပြီဒီတည်င်းကောင်းဤတကူကြောင့်ကျွန်ုပ်လွတ်မြောက်စေပြီကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်လွတ်မြောက်ပြီအာမင်အိုးငါဝိညာဉ်နားထောင်လောငါမကြောက်ဘူးမစိုးရိမ်ဘူးဖယားငါကိုချစ်ကြောင်းငါတည်တယ်အတိခံတော်မေတ္တာဟာအကြီးမားဆုံးတော်မေတ္တာဖြစ်ကြောင်းငါယုံကြည်တယ်ဖယားငါနဲ့အတူရှိတယ်ငါဖက်မှာအမြင်ရှိတယ်ငါကိုကွယ်ကဆောင်မ၍ကောင်းချီးပေးတော်ဖရာဖြစ်တယ်ငါဒီခရစ်တော်၌ဖရာပေးထားသမျှကောင်းချီးခံစားခွင့်ရှိသူဖြစ်တယ်အိုးငါဝိညာဉ်န
ားထောင်တော်ခရစ်တော်ကြောင့်ငါသည်ထိုက်တန်တော်အမျိုးဖြစ်၏အိုးငါဝိညာဉ်ထာဝရဘုရားကိုယုံကြည်စိတ်ချတော်ငါကိုစင်ရဲ့ချင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ပြီအိုးငါဝိညာဉ်တည်မှတ်လောချင်းတိတ်ပြို့တို့သည်ငတ်မှုပါလေစေထာဝရဘုရားကိုရှာတော်သူသည်ကောင်းသောအရာတစ်စုံတစ်ခုမှမလိုရာအစဉ်ပြေဝပူရှံနေပြီအိုးငတ်ဝိညာဉ်နားထောင်တော်ခွစ်တော်ဤဆံဘဲတော်မူသောစီးစိမ်ရှိတဲ့အတိုင်းငါ့၏အလိုဆန္ဒပြည့်စုံစေတော်မူမည်အိုးငါဝိညာဉ်ယုံကြည်တော်ငါဝိညာဉ်ကောင်းစားတဲ့အတိုင်းအရာရာကောင်းစားလာလိမ့်မည်အိုးငါဝိညာဉ်နားထောင်တော်ထာဝရဘုရားသည်ငါ၏တိုးပွားကြွယ်ဝမှုကိုတွေ့တဲ့အခါဝမ်းမြောက်ပြီးတော့ဖျားဖြစ်၏အိုးငါဝိညာဉ်နားထောင်တော်ငါဤဖျားသည်ငါကိုကောင်းချီးပေး၍ငါပြီကိုချမ်းသာပေးပြီအနာရောဂါရှိသမျှကိုပျောက်စေ၍အသက်ကြီးစဉ်အခါကောင်းသောအရာနှင့်ပျော်မွေ့စေတော်မူပြီငါဤသားသမီးယတနာထွန်းကားစေတော်မူပြီမိအတီးနံကိုကောင်းချီးပေးတော်မူပြီတရိတ်ဆန်သူပွားများပြားစေတော်မူပြီရွှေငွေစည်းစိမ်ဥစ္စာတိုးပွားစေတော်မူပြီ။ကောင်းကင်ပန်တိုက်ကိုဖွင့်ချ၍ငါသည်သူများထံမှမချီးငားရာသူများကိုပေးချီးနိုင်တော်သူဖြစ်ပြီ။ဖျားပေးတော်ကောင်းကြီးသည်စည်းစိမ်ကိုဖြစ်စေ၍ထိုစည်းစိမ်သည်လုံးဝဝန်းနေခြင်းနှင့်မယောနောရာ။စည်းစိမ်ကြောင့်မျက်ရည်မကျရာငါပြုလေရာရာ၌ငါကိုဖျားခင်ကောင်းချီးပေးနေပြီဒီကောင်းချီးရှိသည်မသည်ခွစ်တော်၏ဧဝံဂေလိတရားတည်ငောင်းကိုယုံကြည်ခြင်းကြောင့်ရရှိသည်ဟုငါယုံကြည်၏အိုးငါဝိညာဉ်ယုံကြည်လောခွစ်တော်သည်ငါ၏အပြစ်ဤကွင်းဆက်ဖြစ်တော်စင်းရဲခြင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ခဲ့ပြီရုပ်ပိုင်းဆိုင်ရာစင်းရဲခြင်းအမျိုးမျိုးမှလည်းလူမြောက်ခဲ့ပြီယေရှုရောက်လာခြင်းသည်မာနရဲ့အမှုကိုဖျက်ဆီးဖို့ရောက်ရှိလာတယ်ဟုကြံစာနာသည့်အတိုင်းထိုမာနရဲ့အမှုဖြစ်တော်စင်းရဲစေခြင်းအမျိုးမျိုးကိုလည်းဖျက်ဆီးလိုက်ပြီဟုငါယုံကြည်၏ယောကာမချုံနှောင်ခံရခြင်းစင်းရဲခြင်းမှချုံနှောင်ကြိုးရှိသည်မအားလုံးကိုငါလူမြောက်သွားပြီဒီတည်င်းကောင်းဤတကူကြောင့်ကျွန်ုပ်လူမြောက်စီပြီကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်လူမြောက်ပြီအာမင်အိုးငါဝိညာဉ်နားထောင်တော်ငါမကြောက်ဘူးမစိုးရိမ်ဘူးဖျားငါကိုချစ်ကြောင်းငါတည်တယ်အတိခံတော်မေတ္တာဟာအကြီးမားဆုံးတော်မေတ္တာဖြစ်ကြောင်းငါယုံရှိတယ်ဖျားငါနဲ့အတူရှိတယ်ငါဖက်မှာအမြင်ရှိတယ်ငါကိုကွယ်ကဆောင်မ၍ကောင်းချီးပေးတော်ဖျားဖြစ်တယ်ငါဒီခရစ်တော်၌ဖျားပေးထားသမျှကောင်းကြီးခံစားခွင့်ရှိသူဖြစ်တယ်။အိုးငါဝိညာဉ်နားထောင်တော်ခရစ်တော်ကြောင့်ငါသည်ထိုက်တန်တော်အမျိုးဖြစ်၏။အိုးငါဝိညာဉ်ထာဝရဘုရားကိုယုံကြည်စိတ်ချတော်ငါကိုစင်ရဲ့ချင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ပြီအိုးငါဝိညာဉ်တည်မှတ်လောချင်းတိတ်ပြို့တို့သည်
ငတ်မှုပါလေစေ။ထာဝရဘုရားကိုရှာတော်သူသည်ကောင်းသောအရာတစ်စုံတစ်ခုမှမလိုရာ။အစဉ်ပြေဝပူရှံနေပြီ။အိုငတ်ဝိညာဉ်နားထောင်တော်ခွတ်တော်ဤစံပေတော်မူသောစီးစိမ်ရှိတဲ့အတိုင်းငါ့ရဲ့အလိုဆန္ဒပြည့်စုံစေတော်မူမည်။โอ้ง่าวิญญ์ยงจีรง่าวิญญ์ก้าวซาเตอตายอะยายาก้าวซาลาเลยมีโอ้ง่าวิญญ์นาถองรอทาวระพยาติง่าอีตูปวาจ่วยวะมุกุตุ่ยเดคาวาเหมี่ยวปีรอพยาผิดอีโอ้ง่าวิญญ์นาถองรอငါဤဖရာသည်ငါကိုကောင်းချီးပေး၍ငါပီကိုချမ်းသာပေးပြီအနာရောဂါရှိသမျှကိုပျောက်စေ၍အသက်ကြီးစေအခါကောင်းသောအရာနှင့်ပျော်မွေ့စေတော်မူပြီငါဤသားသမီးယတနာထွန်းကားစေတော်မူပြီမိအတီးနံကိုကောင်းချီးပေးတော်မူပြီတရိษံတူပွားများပြားစေတော်မူပြီရွှေငွေစည်းစိမ်ဥစ္စာတိုးပွားစေတော်မူပြီကောင်းကင်ပန်တိုက်ကိုဖွင့်ချ၍ငါသည်သူများထံမှမချီးငါရာသူများကိုပေးချီးနိုင်တော်သူဖြစ်ပြီဖျားပေးတော်ကောင်းကြီးသည်စည်းစိမ်ကိုဖြစ်စေ၍ထိုစည်းစိမ်သည်လုံးဝဝန်းနေခြင်းနှင့်မယောနောရာစည်းစိမ်ကြောင့်မျက်ရည်မကျရာငါပြုလေရာရာ၌ငါကိုဖျားခင်ကောင်းချီးပေးနေပြီဒီကောင်းချီးရှိသမျှသည်ခရစ်တော်၏ဧဝံဂေလိတရားသတင်းကောင်းကိုယုံကြည်ခြင်းကြောင့်ရရှိသည်ဟုငါယုံကြည်၏အိုးငါဝိညာဉ်ယုံကြည်လောခရစ်တော်သည်ငါ၏အပြစ်ဤကွင်းဆက်ဖြစ်တော်စင်းရဲခြင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ခဲ့ပြီရုပ်ပိုင်းဆိုင်ရာစင်းရဲခြင်းအမျိုးမျိုးမှလည်းလူမြောက်ခဲ့ပြီယေရှုရောက်လာခြင်းသည်မာနရဲ့အမှုကိုဖျက်ဆီးဖို့ရောက်ရှိလာသည်ဟုကြံစာနာသည့်အတိုင်းထိုမာနရဲ့အမှုဖြစ်သောစင်းရဲစေခြင်းအမျိုးမျိုးကိုလည်းဖျက်ဆီးလိုက်ပြီဟုငါယုံကြည်၏ယောကာမချုံနှောင်ခံရခြင်းစင်းရဲခြင်းမှချုံနှောင်ကြိုးရှိသမျှအလုံးကိုငါလူမြောက်သွားပြီဒီတည်ငောင်းဤတကူကြောင့်ကျွန်ုပ်လူမြောက်စီပြီကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်လူမြောက်ပြီအာမင်အိုးငါဝိညာဉ်နားထောင်လောငါမကြောက်ဘူးမဆိုးရင်ဘူးဖယားငါကိုချစ်ကြောင်းငါတည်တယ်အတိခံတော်မေတ္တာဟာအကြီးမားဆုံးတော်မေတ္တာဖြစ်ကြောင်းငါယုံကြည်တယ်ဖယားငါနဲ့အတူရှိတယ်ငါဖက်မှာအမြင်ရှိတယ်ငါကိုကွယ်ကဆောင်မ၍ကောင်းချီးပေးတော်ဖရာဖြစ်တယ်ငါဒီခရစ်တော်၌ဖရာပေးထားသမျှကောင်းချီးခံစားခွင့်ရှိသူဖြစ်တယ်အိုးငါဝိညာဉ်နားထောင်တော်ခရစ်တော်ကြောင့်ငါဒီထိုက်တန်တော်အမျိုးဖြစ်၏အိုးငါဝိညာဉ်ထာဝရဖရာကိုယုံကြည်စိတ်ချတော်ငါကိုစင်းရဲခြင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ပြီ။အိုးငါဝိညာဉ်တိမတ်လောချင်တိတ်ပြိုတို့သည်ငတ်မှုပါလေစေ။သာရဖျားကိုရှာတော်သူသည်ကောင်းသောအရာတစ်စုံတစ်ခုမှမလိုရာ။အစဉ်ပြေဝပူရှံနေပြီ။အိုးငါဝိညာဉ်နာထောင်တော်ခွတ်တော်ဤစံပေတော်မူသောစီးစိမ်ရှိတဲ့အတိုင်း
ငါ့ရဲ့အလိုဆန္ဒပြည့်စုံစေတော်မူမည်။အိုးငါ့ဝိညာဉ်ယုံကြည်လော။ငါ့ဝိညာဉ်ကောင်းစားတဲ့အတိုင်းအရာရာကောင်းစားလာလိမ့်မည်။အိုးငါ့ဝိညာဉ်နားထောင်လော။ထာဝရဘုရားသည်ငါ့ဤတိုးပွားကြွယ်ဝမှုကိုတွေ့တဲ့အခါဝမ်းမြောက်ပြီးတော့ဖျားဖြစ်၏။ဩငါဝိညာဉ်နားထောင်တော်ငါဤဖျားသည်ငါကိုကောင်းချီးပေး၍ငါပြီကိုချမ်းသာပေးပြီ။အနာရောဂါရှိသည်မြကိုပျောက်စေ၍အသက်ကြီးစဉ်အခါကောင်းသောအရာနှင့်ပျော်မွေ့စေတော်မူပြီ။ငါဤသားသမီးယတနာထွန်းကားစေတော်မူပြီ။မိအတီးနံကိုကောင်းချီးပေးတော်မူပြီးတရိษံတူပွားများပြားစေတော်မူပြီးရွှေငွေစည်းစိမ်ဥစ္စာတူပွားစေတော်မူပြီးကောင်းကင်ပန်တိုက်ကိုဖွင့်ချ၍ငါသည်သူများထာမမချီးငါရာသူများကိုပေးချီးနိုင်တော်သူဖြစ်ပြီးဖျားပေးတော်ကောင်းချီးသည်စည်းစိမ်ကိုဖြစ်စေ၍သူစည်းစိမ်သည်လုံးဝဝန်းနေခြင်းနဲ့မယောနောရာစည်းစိမ်ကြောင့်မျက်ရည်မကျရာငါပြုတ်လေရာရာ၌ငါကိုဖျားခင်ကောင်းချီးပေးနေပြီဒီကောင်းချီးရှိသည်မြသည်ခရစ်တော်၏ဧဝံဂေလိတရားတည်ငောင်းကိုယုံကြည်ခြင်းကြောင့်ရရှိသည်ဟုငါယုံကြည်၏အိုးငါဝိညာဉ်ယုံကြည်လောခရစ်တော်သည်ငါ့၏အပြစ်ဤကွင်းဆက်ဖြစ်တော်ဆင်းရဲခြင်းအမျိုးမျိုးမှရွေးနှုတ်ကယ်တင်ခဲ့ပြီ။ရုပ်ပိုင်းဆိုင်ရာဆင်းရဲခြင်းအမျိုးမျိုးမှလည်းလွတ်မြောက်ခဲ့ပြီ။ယေရှုရောက်လာခြင်းသည်မာန၏အမှုကိုဖျက်ဆီးဖို့ရောက်ရှိလာသည်ဟုကြံစာနာသည့်အတိုင်းထိုမာန၏အမှုဖြစ်တော်ဆင်းရဲစေခြင်းအမျိုးမျိုးကိုလည်းဖျက်ဆီးလိုက်ပြီဟုငါယုံကြည်၏။ယောကာမချုံနှောင်ခံရခြင်းစင်ရဲ့ချင်းမှာချုံနှောင်ကြိုးရှိသည်မြတ်အာလုံးကိုငါလွတ်မြောက်သွားပြီဒီတည်င်းကောင်းဤတကိုးကြောင့်ကျွန်ုပ်လွတ်မြောက်စေပြီကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်လွတ်မြောက်ပြီအာမင်